င်္ဂလာပါရှင် UTV သတင်းတော်အစီအစဉ်ကကျဆူပါရယ် UTV စီစဉ်နေကိုတော့ American ပြည်ထောင်စုမြို့တော် Washington DC ကနေတရိုက်ချွန်ဝင်ပေးနေပါပြီရှင် American ပြည်ထောင်စုအတွင်းကိုရိုနာဗိုင်းရပ်စ်ပိုးကူးစက်မှုတွေအများဆုံးရှိနေတဲ့ New York ပြည်နယ်မှာတနေ့ကိုတိုက်စုံးမှုနှုန်းတရာအောက်ရောက်သွားပြီလို့ New York ပြည်နယ်အုပ်ချုပ်ရေးမှူး Andrew Cuomo ကပြောပါတယ်။ Hong Kong မှာအမျိုးသားလုံခြုံရေးဥပဒေအသင့်ပြဋ္ဌာန်းဖို့တရုတ်အစိုးရကစ조사တဲ့အပေါ်ကန့်ကွက်ကြတဲ့ဆန္ဒပြသူတွေကိုဟောင်ကောင်ရဲတပ်ဖွဲ့ကအင်အားသုံးနှိမ်နင်းခဲ့ပါတယ်။အာဖဂန်နစ္စတန်နိုင်ငံမှာတနင်္ဂနွေနေ့ကစပြီး၃ရက်ကြာအပြစ်ခတ်ရက်စဲမယ်လို့တာလီဘန်အဖွဲ့ကကြေညာလိုက်တဲ့အပေါ်ကြိုးဆိုကြောင်းအာဖဂန်သမ္မတအာရှဖ်ဂန်နီကပြောကြားလိုက်ပါတယ်။ဒီလိုနောက်ဆုံးရသတင်းတွေနဲ့အတူသတင်းဆောင်မတွေအပတ်စဉ်ထုတ်လွှင့်နေကြအစီအစဉ်တွေကိုရှုစားကြရပါမယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုတွေရှိနေတာကြောင့်အမေရိကန်ပြည်ထောင်စုတဝန်ကရုံးတွေမှာဝန်ထမ်းတွေနေအိမ်တွေကနေပဲအလုပ်လုပ်နေကြပါတယ်။ကျွန်တော်တို့ view American သားဝန်ထမ်းတွေလည်းသတင်းပို့တာအတန်လွှင့်တာတွေကိုနေအိမ်မှာနေရင်းနဲ့ပဲလှုပ်ကြင်နေကြတာပါ။ဒါကြောင့်ကျွန်တော်တို့ထုတ်လွှင့်ပေးနေတဲ့အစီအစဉ်တွေမှာပုံမှန်တင်ဆက်ပုံနဲ့မတူတာတွေရှိနေတယ်ဆိုတာကိုကြိုတင်အသိပေးပါရစေ။အခုတော့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။အမေရိကန်ပြည်ထောင်စုအတွင်းကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေအများဆုံးရှိနေတဲ့နယူးယောက်ပြည်နယ်မှာဒီရောဂါကြောင့်တနေ့တည်းသေဆုံးမှုနှုန်း100အောက်ကိုရောက်သွားပြီဆိုတာနဲ့ဒါဟာမတ်လနှောင်းပိုင်းကစလို့တနေ့တည်းမှာသေဆုံးမှုဦးရေအနည်းဆုံးဖြစ်တယ်လို့နယူးယောက်အုပ်ချုပ်ရေးမှူးအန်ဒရူးကူမိုကပြောပါတယ် And the number of lives lost is down to 84သေဆုံးမှုနှုန်းက84ယောက်အောက်ကိုကျသွားပါတယ်84ယောက်သေဆုံးနေဆိုတာဝမ်းနဲ့ခြေခွဲဆရာဆိုတာမှန်ပေမဲ့နေ့စဉ်သေဆုံးမှုနှုန်းအ ਨੇ ဆုံးကိုရောက်သွားတာကတော့သတင်းကောင်းဖြစ်ပါတယ်လို့နယူးယောက်အုပ်ချုပ်ရေးမှူးကူမိုကစနေနေ့တုန်းကပြောဆိုသွားခဲ့တာပါအမေရိကန်ပြည်ထောင်စုမှာတော့ဒီရောဂါပိုကူးစက်ခံရသူ136,000ကျော်နဲ့သေဆုံးသူ6,800ကျော်ရှိပြီးကမ္ဘာပေါ်မှာဒီဗိုင်းရပ်စ်ပိုကူးစက်မှုအများဆုံးရှိနေတဲ့နိုင်ငံဖြစ်ပါတယ်ဒီရောဂါစတင်ဖြစ်ပွားတဲ့တရုတ်နိုင်ငံမှာလည်းပြည်ခဲ့တဲ့တောက်ကြာနေတုန်းကနောက်ထပ်virus ကိုကူးစက်ခံရတဲ့သူအစ်စ်မတွေ့ရတော့ဘူးလို့တရုတ်အမျိုးသားကျန်းမာရေးကော်မရှင်ကပြောပါတယ်။ဒါဟာ virus ကိုကူးစက်မှုနဲ့ပတ်သက်ပြီးစတင်သတင်းထုတ်ပြန်ခဲ့တဲ့ဇန်နဝါရီလကစလို့ပထမဆုံးအချိန်ကူးစက်မှုလုံးဝမတွေ့ရတော့တာဖြစ်ပါတယ်။ရုရှားနိုင်ငံမှာကတော့ corona virus ကြောင့်လွန်ခဲ့တဲ့24နာရီအတွင်းမှာလူ153ယောက်သေဆုံးခဲ့ပြီးဒါဟာရုရှားနိုင်ငံမှာ virus ပိုးကြောင့်တစ်နှစ်အတွင်းသေဆုံးမှုအများဆုံးဖြစ်တယ်လို့ရုရှားအစိုးရကထုတ်ပြန်ထားပါတယ်။ယောဂါချက်မှန်ကူးစက်သူ8,599ယောက်ရှိတယ်လို့လည်းတနင်္ဂနွေနေ့ကပြောပါတယ်။ရုရှားနိုင်ငံမှာဒီဗိုင်းရပ်စ်ပိုးကြောင့်သေဆုံးသူ3,541ယောက်ထက်မနည်းနဲ့ကူးစက်ခံရသူကတော့3,400ကျော်ရှိပြီးအမေရိကန်ပြည်ထောင်စုနဲ့ဘရာဇီးနိုင်ငံပြည်ရင်ကမ္ဘာပေါ်မှာဒီဗိုင်းရပ်စ်ကူးစက်မှုတတိယအများဆုံးဖြစ်ပါတယ်ရှင်။ဟောင်ကောင်မှာအမျိုးသားလူ့ကျိုးရေးဥပဒေသစ်ပြဋ္ဌာန်းဖို့တရုတ်အစိုးရကကြိုးစားနေတဲ့အပေါ်ကန့်ကွက်ကြတဲ့ဆန္ဒပြသူတွေထောင်ထဲချီကိုတော့ဟောင်ကောင်ရဲတပ်ဖွဲ့ကမျက်ရည်ယိုဘုံတွေ၊မိသက်ပိုက်တွေ၊မြို့ကောင်းရီတွေဖျံပြီးနှိမ်နင်းခဲ့ပါတယ်။အမျိုးသားလူ့ကျိုးရေးကိုချိန်ချောက်တဲ့အကြမ်းဖက်လှုပ်ရှားမှုတွေခွဲထွက်ရေးနဲ့အပြစ်အမှောက်လှုပ်ရှားမှုတွေကိုတားဆီးကာကွယ်ဖို့ဆိုတဲ့အကြောင်းပြချက်နဲ့ဒီဥပဒေကိုဟောင်ကောင်လွှတ်တော်မှာပြဋ္ဌာန်းတာမျိုးမဟုတ်ဘဲတရုတ်လွှတ်တော်ကနေတိုက်ရိုက်ပြဋ္ဌာန်းဖို့စီစဉ်နေတာကိုတော့တရုတ်အစိုးရကတောက်ကြနေမှာထုတ်ဖော်ပြောကြားခဲ့တာပါဒီဥပဒေအရဟောင်ကောင်ကျွန်းမှာတရုတ်အမျိုးသားလုံခြုံရေးတပ်ဖွဲ့တွေထားရှိနေမှာဖြစ်လို့ဒါကိုတော့အမေရိကန်ပြည်ထောင်စုနဲ့ကမ္ဘာတဝန်းကပါဝေဖန်နေကြတာလည်းဖြစ်ပါတယ်တနင်္ဂနွေနေ့နေ့လယ်ပိုင်းတုန်းကဟောင်ကောင်မြို့နယ်မှာရှိတဲ့ Causeway Bay နဲ့ဝမ်ချီအရက်တွေမှာဒီဥပဒေကိုကန့်ကွက်ဆန္ဒပြသူတွေထောင်ထဲကြီးစုဝေးခဲ့ကြပြီးတော့အစိုးရဆန့်ကျင်ရေးကြွေးကြော်သံတွေဟောင်ကောင်ကျွန်းအတွင်းရှိရေးဆိုတဲ့တရားဝင်သတ်မှတ်ထားတာမဟုတ်တဲ့နိုင်ငံတော်တချင်းနဲ့ကြီးတဲ့ဆန္ဒပြကြပါတယ်အလားတူကြွေးကြော်သံတွေနဲ့နိုင်ငံတော်တချင်းမျိုးကိုတော့ဒီဟောင်ကောင်မှာအစိုးရဆန့်ကျင်ဆန္ဒပြပွဲတွေစတင်လာခဲ့တဲ့ပြီးခဲ့တဲ့နှစ်ဇွန်လကတည်းကဆန္ဒပြလာခဲ့ကြတာလည်းဖြစ်ပါတယ်အာဏာပိုင်တွေရဲ့ခွင့်ပြုချက်မပါဘဲနဲ့ဒီချင်းပတဲ့ဆန္ဒပြပွဲကိုတော့အစပိုင်းမှာတရုတ်နိုင်ငံတော်တချင်းကိုလှောင်ပြောင်တာတွေကိုရာဇဝတ်ပြစ်မှုအဖြစ်အပြစ်ပေးအရေးယူတဲ့အငင်းပွားစရာဖြစ်နေတဲ့ဥပဒေကိုကန့်ကွက်ဆန္ဒပြရကနေစတင်ခဲ့တာပါဒါပေမဲ့လည်းပြီးခဲ့တဲ့တရုတ်အမျိုးသားလွှတ်တော်မှာအမျိုးသားလုံခြုံရေးဥပဒေသစ်ကိုပြဋ္ဌာန်းဖို့အတွက်တရုတ်အစိုးရကကြိုးပမ်းတာကြောင့်တနင်္ဂနွေတုန်းကဆန္ဒပြသူတွေပိုးပြီးတော့များလာခဲ့တာလည်းဖြစ်ပါတယ်ရှင်အာဖဂန်နစ္စတန်နိုင်ငံမှာတနင်္ဂနွေနေ့ကစပြီးတော့3ရက်ကြာအပြစ်ခတ်ရက်စဲမယ်လို့အာဖဂန်တာလီဘန်အဖွဲ့ကကြေညာလိုက်တဲ့အပေါ်မှာကြိုဆိုတဲ့အကြောင်းနဲ့ညီငယ်ကြီးအတွက်ဆက်လက်ကြိုးပမ်းသွားကြဖို့အာဖဂန်သမ္မတအက်ရှရက်ကာနီကတနင်္ဂနွေနေ့ကပြောကြားလိုက်ပါတယ်။ Zia usul bien de Taliban el khwan de urban delan har kalai တာလီဘန်အဖွဲ့ရဲ့အပြစ်ရကြေညာချက်ကိုကြိုဆိုပါတယ်။အလားတူအာဖဂန်လုံခြုံရေးတပ်ဖွဲ့တွေကာကွယ်ရေးဆိုင်ရာတပ်ဖွဲ့တွေဘက်ကလည်းပြစ်ခတ်တိုက်ခိုက်တာတွေကိုရက်ပြီးကာကွယ်ရေးအထွတ်အသင့်ပြင်အနေထားမျိုးမှာပဲရှိနေကြဖို့ညွှန်ကြားထားပါတယ်လို့အာဖဂန်သမ္မတအာရှရက်ကာနီကပြောသွားခဲ့တာပါ
တာလီဘန်အဖွဲ့ရဲ့အပြစ်ရဲ့ကြေညာချက်မှာတော့အစ်ပွဲတော်ကိုလူတွေအပူပင်ကင်းကင်းနဲ့အေးအေးဆေးဆေးဆင်နွှဲနိုင်ကြဖို့အတွက်ဒီကာလအတွင်းမှာပြစ်ခတ်တိုက်ခိုက်မှုတွေမလုပ်ဖို့သူ့ရဲ့တပ်ဖွဲ့တွေကိုညွှန်ကြားထားတဲ့အကြောင်းဒါပေမဲ့လည်းအစိုးရတပ်တွေဘက်ကတိုက်ခိုက်လာမယ်ဆိုရင်တော့ပြန်လည်ခုခံတိုက်ခိုက်ဖို့ညွှန်ကြားထားတယ်လို့ပြောဆိုထားပါတယ်ကြအပြင်အပြည့်ရဲ့ကြေညာချတဲ့အချိန်မှာနှစ်ဖက်တပ်တွေထိမ့်ချုပ်ထားတဲ့နေပြည်တော်အတွင်းမှာအပြန်အလှန်ဖြတ်ကျော်သွားရောက်တာတွေကိုလည်းတာလီဘန်အဖွဲ့ကတားမြစ်ထားပါတယ်။အာဖဂန်နစ္စတန်နိုင်ငံတဝမ်းဒီသတင်းပတ်တွေနဲ့ချီပြီးတော့တိုက်ခိုက်မှုတွေကြောင့်လူရချီတေဆုံဒဏ်ရာရခဲ့ပြီးတဲ့နောက်တာလီဘန်တွေဘက်ကယာယီအပြည့်ရက်ဖို့အတွက်မမျှော်လင့်ပဲကြေညာခဲ့တာပါ။အီဘရလအစောပိုင်းကစလို့ဖြစ်ပွားခဲ့တဲ့ဒီအာဖဂန်အစိုးရတပ်တွေနဲ့တာလီဘန်တပ်ဖွဲ့တွေအကြားတိုက်ပွဲတွေကြောင့်အရက်သား900နီးပါးတေဆုံဒဏ်ရာရခဲ့တယ်လို့ကုလသမဂ္ဂကပြောဆိုထားပါတယ်ရှင်။မြောက်ကိုရီးယားနဲ့အမေရိကန်ပြည်ထောင်စုအကြားနျူကလ িয়ার ရေးဆွေးနွေးပွဲတွေရပ်တန့်နေတဲ့အချိန်မှာပဲမြောက်ကိုရီးယားရဲ့နျူကလ িয়ার အစီအစဉ်တွေတိုးချဲ့ရေးမူဝါဒသစ်တွေနဲ့ပတ်သက်ပြီးတော့ဆွေးနွေးကြတဲ့စစ်ဘက်ဆိုင်ရာအစည်းအဝေးတစ်ရပ်ကိုခေါင်းဆောင်ကင်ဂျွန်အွန်းကတနင်္ဂနွေနေ့ကဦးဆောင်ကျင်းပခဲ့ပါတယ်။မြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အွန်းဟာလူမြင်ကွင်းကနေသတင်းသုံးပတ်လောက်နောက်တစ်ချိန်ပျောက်သွားခဲ့ရတာကနေပြီးတော့သူ့ရဲ့ချမ်းမာရေးနဲ့ပတ်သက်တဲ့ထင်ကြေးပြီးပြောဆိုမှုတွေထွက်ပေါ်ခဲ့ပြီးတဲ့နောက်မှာတနင်္ဂနွေနေ့ကဒီမြောက်ကိုရီးယားအလုသမာပါတီရဲ့ဘဟုစစ်ကော်မရှင်အစီအဝေးမှာပထမဆုံးအကြိမ်ပြန်တွေ့ရတာလည်းဖြစ်ပါတယ်။နိုင်ငံပိုင်သတင်းဌာနကပုံတွေအရကတော့ဒီချမ်းမာရေးမကောင်းတဲ့လက္ခဏာမျိုးကိုတော့မတွေ့ရပါဘူး။ဒါဟာဆိုရင်မေလ၁ရက်နေ့ကစပြီးတော့တမ်းပြေဩစာဆက်ယုံတစ်ခုမှဖဲချိုးဖြတ်ဖွင့်လှစ်ပေးခဲ့ပြီးတဲ့နောက်ပိုင်းမှာပထမဆုံးအကြိမ်လူမြင်ကွင်းမှာထွက်လာတာလည်းဖြစ်ပါတယ်။မြောက်ကိုရီးယားကောင်ဆောင်ကင်ဂျွန်အွန်းဟာအခုလိုဒီသတင်းသုံးပတ်လောက်လူမြင်ကွင်းကနေပျောက်နေခဲ့တာဟာဒီနှစ်အတွင်းမှာ၃ကြိမ်ရှိခဲ့ပေမဲ့လို့အကြောင်းပြချက်တော့မပေးခဲ့ပါဘူးရှင်။ICJ နိုင်ငံကတရားရုံးကထမှတ်ထားတဲ့ဂျားပြက်စီမံချက်တွေကိုမြန်မာနိုင်ငံဘက်ကဘယ်တိုင်းတာအထိဘယ်လိုအကောင့်ထဲပေါ်ထားသလဲဆိုတာနဲ့ပတ်သက်လို့ပထမဆုံးအကြိမ်အစဉ်ခန်းစာကိုမြန်မာအစိုးရကမေလ23ရက်စနေနေ့မှာ ICJ ကိုပထမဆုံးတင်သွင်းခဲ့ပါတယ်။ဒီအစဉ်ခန်းစာထဲမှာဘာတွေဖော်ပြထားသလဲဆိုတာအသေးစိတ်မသိရပေမဲ့အစဉ်ခန်းစာတင်သွင်းလိုက်ပြီဆိုတာကိုတော့မြန်မာအစိုးရနိုင်ငံသားရေးဝန်ကြီးဌာနထိပ်တန်းအရာရှိတူက VOA ကိုအတည်ပြုပြောပါတယ်။ Rohingya ပေါ်လူမျိုးတုံးတက်ပြတ်မှုကျူးလွန်နေဆိုတာနဲ့ပတ်သက်ပြီးဂမ်ဘီယာနိုင်ငံကမြန်မာနိုင်ငံအပေါ်မှာတရားစွဲဆိုခဲ့ပြီးပြီးခဲ့တဲ့ဒီဇင်ဘာလကဒီနိုင်ငံတကာတရားရုံးမှာအပြန်အလှန်လျှောက်လဲချက်တွေကိုတင်သွင်းခဲ့ကြပြီးတဲ့နောက်မြန်မာနိုင်ငံဘက်ကလိုက်နာရမယ့်ဂျားပြက်စီမံချက်၄ချက်ကို ICJ ကချမှတ်ခဲ့တာပါမြန်မာအစိုးရဘက်ကတော့ Ranger ဆိုတဲ့အသုံးအနှုန်းကိုလက်မခံပေမဲ့ဒုက္ခသည်ပြန်လည်လက်ခံရေးနဲ့တရားရုံးရဲ့ဆုံးဖြတ်ချက်တွေကိုလိုက်နာရေးမှာပူးပေါင်းဆောင်ရွက်ဖို့ကတိပြုထားပါတယ်လူမျိုးတုံးတက်ပြတ်မှုဒီတားစီရင်နဲ့ပြည်တံပေးရေးဆိုင်ရာနိုင်ငံတကာသဘောတူညီချက်တွေကိုလိုက်နာဖို့နဲ့ရခိုင်ပြည်နယ်မြောက်ပိုင်းအတွင်းကထောက်ထားတွေကိုမပြောင်ပြက်အောင်ထိမ့်သိမ်းချဖို့နောက်နိုင်ငံတော်သမရယုံကပြီးခဲ့တဲ့ဧပြီလအတွင်းညွှန်ကြားချက်တွေထုတ်ပြန်ခဲ့ပါတယ်။အခု ICJ ကိုပထမဆုံးတင်သွင်းခဲ့တဲ့အစဉ်ကစားမှာလိုအပ်တဲ့အချက်အလက်တွေထည့်သွင်းနိုင်အောင်တက်မတော်ဘက်ကကူညီပေးခဲ့တဲ့အကြောင်းကိုလည်းတက်မတော်သတင်းထုတ်ပြန်ရေးဌာနကတာဝန်ရှိသူတွေကပြောဆိုထားပါတယ်ရှင်။ကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေကိုထိန်းချုပ်ဖို့နိုင်ငံအတော်များများမှာအသွားအလာတွေကန့်သတ်ထားတဲ့ဒီအခြေအနေကြားမှာကိုပဲကမ္ဘာတဝန်းမှာအစ္စလမ်ဘာသာဝင်တွေ Eid al-Fitr ပွဲတော်ကိုဆင်နွှဲနေကြပါတယ်။တချို့နိုင်ငံတွေမှာကတော့ဒီဝိပုစုတောင်းသူတွေအစဉ်ပြေဖို့အတွက်အသွားအလာပိတ်ပင်ချတာတွေကိုယာယီရက်ဆိုင်ပေးချပါတယ်။အစ္စလမ်ဘာသာဝင်တွေအတွက်အထွတ်အမြတ်နေရာဖြစ်တဲ့ဆော်ရီအာရေဗျာနိုင်ငံမက္ကာမြို့ဂရန်ဘလီကြီးတဲကဘာသာရေးအဆောက်အုံခါပါမှာတနင်္ဂနွေနေ့တုန်းကဝိပုစုတောင်းသူတချို့လာရောက်ခဲ့ကြပါတယ်။အရင်ကဆိုရင်တော့ခါပါအဆောက်အုံပတ်လည်မှာအခုလိုအခြေမျိုးဆိုရင်ဝိပုစုတောင်းသူတွေပြည်နေတတ်တာပါ။အစ္စလမ်ဘာသာဝင်တွေအထွတ်အမြတ်ထားရနေရာတစ်ခုဖြစ်တဲ့ဂျေရုဆလင်ကအယ်အခ်ဆာပလီချောင်းမှာတော့ဝိပုသူတွေကိုအထဲဝင်ဝင်မပြုပါဘူး။အစင်လာအပြည့်အခုလိုရမဒန်ဥပုပ်ကာလပြီးဆုံးတဲ့အချိန်အစ်ပွဲတော်ကိုတုံးရက်ကျင်းပလေးရှိပြီးတော့ပလီတွေမှာဝိပုစုတောင်းတဲ့သူတွေမိသားစုဝင်တွေစုံပြီးတော့စားတောက်ကြတာတွေအဝတ်အစားသစ်တွေနဲ့လက်ဆောင်တွေဝယ်မုတ်အချိုတွေကျွေးစားသဖြင့်စီစီကာကာကျင်းပလေးရှိတာပါ။ဒါပေမဲ့ဒီနှစ်မှာကတော့ကယောကကူးစက်ပြန့်နှံ့နေတဲ့အနေရကြောင့်ဆော်ရီအာရေဗျာ၊အီဂျစ်၊တူရကီ၊ဆီးရီးယားအပါအဝင်နိုင်ငံအတော်များများမှာလူစုလူဝေးကြီးကြီးမားမားနဲ့ဝိပုစုတောင်းပွဲတွေမလုပ်ကြဖို့တားမြစ်ထားတာဖြစ်ပါရဲ့ရှင်။အမေရိကန်ပြည်ထောင်စုတဝမ်းမှာတော့ကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေဆက်ပြီးတော့ရှိနေတဲ့ကြားကပဲစစ်ဆုံးစစ်သည်တွေကိုဂုံပြူတဲ့ Memorial Day အောက်မေ့ဝင်တဲ့အခမ်းအနားကိုကမ္ဘာဒီနိုင်ငံတဝမ်းမှာဒီကနေ့မေလ25ရက်နေ့မှာကျင်းပဖို့ရှိနေပါတယ်။ဗိုင်းရပ်စ်ကူးကူးစက်မှုတွေကြောင့်နိုင်ငံတဝမ်းကမြို့တွေအများအပြားမှာပုံမှန်ကျင်းပနေကြအတိုင်းချီတက်လမ်းလျှောက်တာတွေ၊ပြည်တဖြောပြေးပွဲတွေလူစုလူဝေးအခမ်းအနားတွေကိုတော့မလုပ်ကြပဲအင်တာနက်အွန်လိုင်းပေါ်ကနေအခမ်းအနားတွေကိုကျင်းပကြမှာပါချီတက်လန်းလျှောက်တဲ့အခမ်းအနားတွေကျင်းပဖို့ရှိနေတဲ့မြို့အနည်းငယ်မှာကတော့ဗိုင်းရပ်စ်ကိုကူးစက်မှုတွေကိုကာကွယ်ဖို့အတွက်လူတွေကိုနှာခေါင်းဆီတွေတက်ကြဖို့နဲ့ခက်ခွာခွာနေကြဖို့တတိပေးထားပါတယ်ဝ
ဝါရှင်တန်မြို့တော်လွှတ်တော်အဆောက်အုံအနောက်ဘက်မြက်ခင်းပြင်မှာအရင်ကဒီပုံမှန်ကျင်းပလေးရှိတဲ့အောက်မေွယ်အခမ်းအနားဂီတဖျော်ဖြေရေးပွဲလိုမျိုးတိုင်းငံငံလုံးအတိုင်းအတာနဲ့ကျင်းပတဲ့အခမ်းအနားတွေကိုတော့ဒီနှစ်မှာပုံစံပြောင်းပြီးအင်တာနက်အွန်လိုင်းပေါ်ကနေပဲထုတ်လင်းပြသသွားမှာဖြစ်ပါတယ်။သမ္မတဒေါ်နယ်ထရမ့်ကတော့အင်ဂျီတော်မှာအောက်မေွယ်အထိတ်မှန်အခမ်းအနားကိုပြီးခဲ့တဲ့တောက်ကြနေုံကကျင်းပခဲ့ပြီးကြဆုံးစစ်သည်တွေကိုဂုဏ်ပြုခဲ့ပါတယ်ရှင်။American ပြည်ထောင်စုတဝန်ဘာသာရေးဆိုင်ရာဝပြုကူးကွယ်ရေးနေရာတွေပြန်ဖွင့်ဖို့သမ္မတဒေါ်နယ်ထရမ့်တိုက်တွန်းနေတဲ့အပေါ်ဘာသာရေးအဖွဲ့အစည်းတွေအနေနဲ့သတိနဲ့တုံ့ပြန်ကင်တွယ်ဖို့ပြင်ဆင်နေကြတဲ့အကြောင်းအင်ဖြူရိုသတင်းတောက်ဖက်စတီဗီတာခုဆွာရာသတင်းပေးပို့ထားတာကိုပြောပြပေးပါမယ်ကျွန်မများသတင်းအောင်ပါရှင်တက္ကသိုလ်ကကာလာအမေရိကန်မှာခရီးရန်ဖျားချောင်းတွေကိုပိတ်ထားပြီးဝပြုဆူတောင်းပွဲတွေကိုဗီဒီယိုကတဆင့်သာပြုလုပ်နေကြတာပါအချိန်မတိုင်မီဖျားချောင်းတွေပြန်ဖွင့်ပေးလိုက်ရင်နောက်ဆက်တွဲဆိုးကျိုးတွေနဲ့ကြုံရနိုင်ကြောင်းလည်းအမျိုးသားခရီးရန်ဖျားချောင်းများအကောင်စီကသတိပေးထားပါတယ် Bishops church leaders pastors ပါကူမမခံမှန်းနိုင်သေးတဲ့အခုလိုအချိန်မှာဘာသာရေးဝပြုဆူတောင်းပွဲတွေပြန်ဖွင့်မှာကိုဂိုင်းအုပ်ဆရာတော်တွေဖျားချောင်းလူကြီးတွေသိအုပ်ဆရာတွေအားလုံးစိုးရိမ်နေကြပါတယ်လို့ပြောပါတယ်။ဘာသာရေးဝပြုကိုးကွယ်တဲ့နေရာတွေဟာအရေးပါတဲ့နေရာတွေဖြစ်လို့အခုလိုကာယောဂါကာလအတွင်းပြန်ဖွင့်ဖို့ကိုသမ္မတဒေါ်နယ်ထရမ့်ကပြည်내အုပ်ချုပ်ရေးမှုတွေကိုပြီးခဲ့တဲ့တောက်ကြနေ့ကတိုက်တွန်းခဲ့ပါတယ်။ Some governors have တချို့ပြည်내အုပ်ချုပ်ရေးမှုတွေကရဲဆိုင်တွေကိုဝန်ဖျက်ချပြီးရဲစည်းကမ်းတွေကိုတော့ဖွင့်ထားဖို့လိုအပ်တယ်လို့သတ်မှတ်ထားပြီးဖျားเจ้าတွေကိုပိတ်ထားတာဟာနီးလမ်းမကျဘူးလို့သမ္မတကပြောပါတယ်။ဘာသာရေးအဆောက်အုံတွေမှာပိုသက်တန့်ရှင်းလုပ်ဖို့နဲ့လူတွေဝပြုနိုင်မှုပြင်ဆင်ဆောင်ရွက်ရမယ့်အစီအစဉ်လမ်းညွှန်ချက်တွေထုတ်ပြန်ဖို့ American Yoga ထိန်းချုပ်ရေးနယ်ကာကွယ်ရေးဌာနကိုသူ့အနေနဲ့ညွှန်ကြားထားပြီးလို့လည်းသမ္မတကပြောပါတယ်။ဘာသာရေးလွတ်လပ်ခွင့်အဖွဲ့ First Liberty ကတော့သမ္မတထရမ့်ရဲ့ကြေညာချက်ကိုကြိုဆိုပါတယ်။ This is what the faithful of America have been waiting for. ဘာသာရေးသဝင်ယုံကြည်တဲ့ American တွေစောင့်မျှော်နေတဲ့သတင်းမှာအခြေခံဥပဒေပထမပြင်ဆင်ချက်ကိုပြစ်ပယ်မထားတဲ့ခေါင်းဆောင်တယောက်ယောက်ကိုတွေးလိုက်ရတာပါလို့ပြောပါတယ်။သမ္မတထရမ့်ရဲ့တိုက်တွန်းချက်ကြောင့်လူမှုအတိုင်းဝိုင်းကြားသဘောထားကွဲလွဲလာမှာကိုအမျိုးသားခရီးရန်ဖျားเจ้าများကောင်စီကစိုးရိမ်နေပါတယ်။ There will be people who are pressuring pastors and church leadersto go ahead and open အကောင်ဆုံးကြံပေးချက်တွေရအခုအချိန်ဟာဆော်လွန်သေးတယ်လို့ဆိုနေချိန်မှာသင်းအောင်ဆရာတွေဖျားချောင်းလူကြီးတွေကိုပြန်ဖွင့်ဖို့တိုက်တွန်းနေကြတာတွေလည်းရှိပါတယ်လူတွေတယောက်နဲ့တယောက်နီးနီးကပ်ကပ်ဝတ်ပြုကြတခြင်းတီဆူခဲ့ကြတဲ့ဖျားချောင်းကနေဒီနိုင်ငံမှာကာယောဂါစပြီးတော့ပြန်ခဲ့တယ်ဆိုတာကိုမိထားလို့မရပါဘူးတနိုင်ငံလုံးပြန်ဖွင့်တဲ့အခါဒီနေရာတွေမှာအထူးဂရုစိုက်ကြရမှာပါလို့သူကပြောပါတယ်အစ္စလမ်ဘာသာဝင်တွေရဲ့ဥပုပ္ပလအဆုံးသတ်ခြင်း၊ဣဒ်ပွဲတော်ဆင်နွှဲကြမယ်။ American Muslim တွေအတွက်လည်းသမ္မတထရမ့်ရဲ့ကြေညာချက်ကထူးထူးခြားခြားသိမ်းရုံနဲ့အလားအလာမတွေ့ရပါဘူး။သဘောထားစစ်တမ်းတွေအရဘာသာရေးဝိပုစုတောင်းပွဲတွေပြန်ဖွင့်စီလိုတဲ့အထက်မှာဧဝံဂေလိခရစ်ယာန်ဂိုင်းဝင်တွေများတာကိုတွေ့ရပါတယ်။You can go have an abortion but you can't go to church. ကိုဝင်ဖြတ်ချပေးတဲ့စီကံတွေတောင်ဖွင့်ပြီးဖျားเจ้าတွေကိုတော့မတော်ရတာအဆင်မပြေပါဘူးလို့သူကပြောပါတယ်။2016ရွေးကောက်ပွဲတုန်းကလည်းဧဝံဂေလိခရစ်ယာန်အများစုသမ္မတထရမ့်ကိုမဲပေးခဲ့ကြတာပါအခု2020နိုဝင်ဘာလမှာကျင်းပဖို့ရှိတဲ့သမ္မတရွေးကောက်ပွဲအတွက်သူတို့ရဲ့ထောက်ခံမဲရီရဖို့သမ္မတထရမ့်မျှော်လင့်နေတယ်ဆိုတာကယုံမှားတန်တရားဖြစ်စရာအကြောင်းမရှိပါဘူးရှင်ကိုရိုနာဗိုင်းရပ်စ်ကြောင့်အပေါ်အလာတွေပြင်းပြင်းထားတာကိုဘယ်တော့ပြန်ဖွင့်မလဲလို့ဆုံးဖြတ်ရမှာကပြည်내အစိုးရရဲ့ကိစ္စလို့သမ္မတဒေါ်နယ်ထရမ့်ကအရင်ကပြောထားခဲ့ပါတယ်။နောက်ပိုင်းမှာတော့ဖိတ်ပင်တာတွေလုပ်ထားတဲ့ပြည်내အစိုးရတွေကိုဆန္ဒပြနေတဲ့သူတွေကိုသူကထောက်ခံခဲ့ပြန်ပါတယ်။အဲဒီပြည်내တွေဟာနိုဘာလရွေးကောက်ပွဲမှာသမ္မတထရမ့်ပြန်ရွေးခံရဖို့အတွက်အရေးပါတယ်လို့ဒီမိုကရက်အုပ်ချုပ်ရေးမှုတွေအုပ်ချုပ်နေတဲ့ပြည်내တွေလည်းဖြစ်ပါတယ်။ဘရိုင်ယန်ပက်တန်ရဲ့သတင်းလှော်ကိုပြောပြပါမယ်။ဝဘန်တွေကသမ္မတထရမ့်မှာကာယောဂါကိုတုံ့ပြန်ရမှာနိုင်ငံရေးအမျက်ထုတ်နေတယ်လို့ပြောနေချိန်မှာပဲသူ့ကိုထောက်ခံတဲ့သူတွေကတော့အလုပ်မရှိတဲ့ပြည်သူတွေရဲ့အကျဉ်းတ်ချက်တွေကိုသူကထုတ်ပေါ်ပြောဆိုပေးနေတာလို့လည်းပြောပါတယ်။ Pennsylvania, Wisconsin, Michigan ပြည်နယ်အစိုးရတွေကိုဆန္ဒပြနေသူတွေအတွက်တော့သမ္မတထရမ့်ကစိတ်သဘောထားချင်းတိုက်ဆိုင်တဲ့မိတ်ဆွေတယောက်ဖြစ်လာပါတယ်။ There are a lot of protests out thereစနပ်ပြန်ပြောရရင်အများကြီးရှိတာသတိထားမိတယ်။တချို့ပြည်နယ်အုပ်ချုပ်ရေးမှုတွေတလွဲတချို့များလုံးနေသလားလို့ကျွန်တော်ထင်မိတယ်လို့ပြောတာပါ။အ
အဲ့ဒီပြည်နယ်တွေမှာ2016သမ္မတရွေးကောက်ပွဲတုန်းကသမ္မတထရမ့်အနိုင်ရခဲ့တာဖြစ်လို့အခု2020ရွေးကောက်ပွဲမှာလည်းအဲ့ဒီပြည်နယ်တွေကမဲတွေကအဆုံးဖြတ်ပေးလာနိုင်ပါတယ်။ထရမ့်ကိုထောက်ခံသူတွေကတော့ဒီမိုကရက်အုပ်ချုပ်ရေးမှူးတွေကကန့်သက်ချက်တွေတရားလုံးချမှတ်ထားတယ်လို့ပြောပြီးသမ္မတကအခုလိုဝေဖန်တာမှန်ကန်တယ်လို့ထင်ကြပါတယ်။ He wants to allow states to determine their lockdowns. အတော့ဘီပင်တာဗီဇာပြည်နယ်တွေကဆုံးဖြတ်ဖို့သမ္မတထရမ့်ကလိုလားပါတယ်။ဒါကဘောင်ကျော်လုံးနေတဲ့သူတွေကိုမဝေဖန်ရဘူးလို့ဆိုလိုတာတော့မဟုတ်ပါဘူး။မီရှိဂန်ပြည်တွေကတချို့ဆန္ဒပြသူတွေကထိုးစစ်သုံး rifle သနက်တွေကင်ပြီးဆန္ဒပြခဲ့တာပါ။ဒီမိုကရက်ပါတီရဲ့သမ္မတလောင်းဖြစ်လာဖို့ကြိမ်းတည်နေတဲ့ Joe Biden ကတော့ဒီလိုလူတွေကိုကြောက်ရွံ့အောင်လုပ်တဲ့နည်းကိုရှုတ်ချလိုက်တယ်လို့သမ္မတ Trump ကလည်းရန်တိုက်ပေးနေတယ်ဆိုပြီးအပြစ်တင်ခဲ့ပါဗျ။ကာယောဂါအေးပြည်နယ်တွေကိုအာဏာပေးပြီးမှပြည်နယ်အုပ်ချုပ်ရေးမှုတွေကိုဝေဖန်တိုက်ခိုက်ပြီးရှင်းအောင်မညီလုပ်နေတာကသမ္မတ Trump ကနိုင်ငံရေးအသုပ်ပြကိုတခြားလူတွေစီကိုလွှဲချနေတာကြောင့်လို့ American Tech သူက Capri Safarov ကပြောပါတယ်။ If he is able to basically you know divide himself Michigan လို့ဟိုဘက်ရင်းလိုက်ဒီဘက်ရင်းလိုက်ဖြစ်တဲ့ပြည်နယ်တွေကပြည်နယ်အုပ်ချုပ်ရေးမှုတွေနဲ့သူနဲ့မဆိုင်ဘူးဆိုပြီးခွဲခွဲခြားခြားနေပြနိုင်ရင်စီးပွားရေးထိခိုက်ရတာကငါကြောင့်မဟုတ်ဘူး။ညီတို့ကြောင့်ဆိုပြီးသူတို့ကိုအပြစ်ပြောနိုင်တာပေါ့လို့ပြောပါတယ်။ကမ္ဘာမှာကိုရိုနာဗိုင်းရပ်စ်ကိုဆက်ခံရသောနိုင်ငံက American နိုင်ငံဖြစ်ပြီးအခုချိန်ထိလူ 9,000 ကျော်သေဆုံးခဲ့ရသလိုစီးပွားရေးလုပ်ငန်းအများစုကိုရပ်နားခဲ့ရတာကြောင့်လူသားပေါင်းများစွာအလုပ်ပြုတ်ခဲ့ရပါတယ်။ကြကြပြက်ပြက်ယောဂဆစ်ဆေးနိုင်တဲ့အားနဲ့ယောဂကိုမျက်ခြေမပြတ်စောင့်ကြည့်နိုင်တဲ့အခြေအနေ American နိုင်ငံမှာမရှိသေးတာကြောင့်ကျွမ်းမကြီးတာဝန်ရှိသူတွေကစိုးရိမ်နေတဲ့ကြားကသမ္မတ Trump ကစီးပွားရေးပြန်ဖွင့်ဖို့တွန်းအားပေးနေတာပါ။သမ္မတကလူစုလူဝေးကိုထောက်ခံအားပေးနေတဲ့ view အားကလည်းကယောဂအကြက်တဲမှာသူညံ့နေတာကိုမသိမသာပြနေတယ်လို့လည်းနိုင်ငံရေးအခက်အခဲတွေကပြောပါတယ် On one level he's saying hey you know re-elect me တဖက်မှာတော့လူတွေကိုကျွန်တော်ကိုပြန်ရွေးပါစီးပွားရေးပြန်ကောင်းအောင်လုပ်ပေးမယ်လို့ပြောနေတယ်လို့တဖက်မှာလည်းပြည်နယ်ရေးနဲ့ပြည်နယ်ကောင်းဆောင်တွေကိုကျွန်တော်ထိတိရရောမအုပ်ချုပ်နိုင်ဘူးလို့ပြောနေတယ်လို့ဖြစ်နေပါတယ်လို့ပြောပါတယ်အခုတော့ American ကပြည်နယ်50စလုံးစီးပွားရေးပြန်ဖွင့်ပေးခဲ့ပြီး COVID-19 ကိုစစ်မှုပုံများလာတာကိုလည်းတွေ့နေရပါတယ်ဒါတွေကလာမယ့်နိုဝင်ဘာလရွေးကောက်ပွဲအပေါ်ဘယ်လိုရိုက်ခတ်မှုရှိမလဲဆိုတဲ့အတွေးတွေနဲ့မြေမြာမှုတွေလည်းပိုပြီးများပြားလာပါတယ်ခင်ဗျာကျွန်တော်ရဲမထောင်ပါကိုရိုနာဗိုင်းရပ်စ်ပိုးကာကွယ်ဆေးမထုတ်လုပ်နိုင်တဲ့အချိန်နိုဝင်ဘာလ3ရက်နေ့မှာကျင်းပမယ်သမရရွေးကောက်ပွဲမှာလည်းလူတွေခက်ခွာခွာနေရမယ့်စီကန်းတွေကိုလိုက်နာရအောင်ပါပါအဲ့ဒီအတွက်ချိုးတင်မဲပေးတာတွေစားလိုက်ကမဲပေးတာတွေဟာကိုရိုနာဗိုင်းရပ်စ်ကာလမှာနိုင်ငံရေးပြစ်မှတ်တွေဖြစ်နေအောင်ပါဒီအကြောင်းစတီးဗ်ရက်ဒစ်ကရှင်းပြထားပါတယ်အမေရိကန်တွေအနေနဲ့စားလိုက်ကနေမဲပေးရတဲ့စနစ်ကိုတိုးချဲ့ခြင်းသူတွေအတွက်ကတော့ကိုရိုနာဗိုင်းရပ်စ်နဲ့လူတွေခက်ခွာခွာနေရမယ့်စီးကန်းတွေကအကြောင်းပြချက်ကောင်းကြီးတွေဖြစ်ပါတယ်။ဒါကိုဥဆောင်ဆန့်ကျင်နေတဲ့သူကတော့အမေရိကန်သမ္မတထရမ့်ပါ။ Mail-in ballots are very dangerous. စားလိုက်ကမဲတွေကအင်မတန်အန္တရာယ်ကြီးပါတယ်။မဲခိုးမှုတွေမဲမတမာမှုတွေအများကြီးဖြစ်နိုင်ပါတယ်လို့ပြောသွားတာပါ။မီရှိဂန်နဲ့နီဗားဒါပြည်နယ်တွေကမှတ်ပုံတင်ထားတဲ့မဲဆန္ဒရှင်တွေအားလုံးကြိုတင်မဲပေးခွင့်ကိုရှောက်ထားလိုက်တဲ့အတွက်ရွေးကောက်ပွဲအတွက်ဗဟုအစိုးရရန်ပုံငွေတွေကိုမပေးတော့ဘူးလို့သမ္မတထရန့်ကချိန်ချောက်လိုက်ပါတယ် Can't do that. You got to go and vote. စားလိုက်ကနေမဲပေးတဲ့စနစ်ကမဖြစ်သင့်ပါဘူးမဲယုံမှာလာပြီးမဲပေးရမှာပါမဲဆန္ဒရှင်တပ်သေးကန်ကပ်ပြားရှိတဲ့အဲ့ဒါရှိမှမဲပေးခွင့်ရတင်ပါတယ်လို့ပြောသွားတာပါစားလိုက်ကမဲပေးတဲ့စနစ်မှာမဲခိုးတဲ့ပြဿနာရှားပါတယ်လို့ကြွမ်းကျင်သူတွေကပြောပါတယ်ကိုရိုနာဗိုင်းရပ်စ်ကြောင့်မဲဆန္ဒရှင်တွေမဲယုံကိုမသွားနိုင်မှာဒီမိုကရက်တီဘက်ကစိုးရိမ်နေတာပါအောက်လွှတ်တော်ဥက္ကဋ္ဌနန်စီပလိုစီက We want to have more money for our election. စားလိုက်ကနေမဲပေးလို့ရတဲ့စနစ်အတွက်ရွေးကောက်ပွဲရန်ပုံငွေပိုရစေခြင်းပါတယ်လို့ပြောသွားတာပါ။စားလိုက်ကနေမဲပေးလို့ရတဲ့စနစ်ကိုတိုးချဲ့မယ်ဆိုရင်ဒီမိုကရက်တွေတပန်းသာသွားမှာဖြစ်ပြီး Republican တယောက်တောင်ပြန်အရွေးခံရမှာမဟုတ်ဘူးလို့တမရထရန့်ကပြောခဲ့ပါတယ်။နိုင်ငံရေးသုံးသပ်သူ George Well ကThe Democrats think perhaps with reason that their voters are more ကြောင်းကြတဲ့တွင်နဲ့ဒီမိုကရက်တီဘက်ကထင်တာကသူတို့မဲဆန္ဒရှင်တွေကမဲပေးဖို့လွယ်အောင်လုပ်ရင်မဲအများကြီးရမယ်လို့ထင်ပါတယ် Republican တွေဘက်ကလည်းအခက်အခဲတွေအနှောက်အယှက်တွေကြောင့်တိတ်မတက်ကြွတဲ့မဲဆန္ဒရှင်တွေအိမ်မှာပဲနေစေဖို့စကားနဲ့စစ်တလို့ဖြစ်သွားမယ်လို့ထင်နေကြပါတယ်လို့ပြောသွားတာပါလေးလာချက်တွေအရတော့စားရိုက်ကနေမဲပေးတာဟာပါတီနှစ်ခုလုံးအတွက်အာသာချက်မဖြစ်စေပါဘူးManfest တက္ကသိုလ်ကဥပဒေပါမောက္ခ Steven Morai ကစားရိုက်ကနေမဲပေးခွင့်ရှိတဲ့ပြည်နယ်တွေနဲ့ကြိုတင်မဲပေးခွင့်မရှိတဲ့ပြည်နယ်တွေကိုနှိုင်းယှဉ်လေ့လာမယ်ဆိုရင်ခွင့်ပေးထားတဲ့ပြည်နယ်တွေမှာ Republican တွေအတွက်ရော
ဒီမိုကရက်တွေအတွက်ပါမဲပေးသူရာဂိုင်းလုံး800ဂိုင်းလုံးတက်လာပါတယ်လို့ပြောသွားတာပါအမေရိကန်ပြည်တွင်းစစ်ဖြစ်နေချိန်1864ခုနှစ်မှာဂျိုဒင်မဲပေးတဲ့စနစ်ကိုစတင်ခဲ့တာဖြစ်ပြီးတော့စစ်သားတွေအနေနဲ့သူတို့တာဝန်ကျရာနေရာကနေသမရရွေးချယ်ဖို့အတွက်မဲပေးနိုင်ခဲ့တာပါအဲ့ဒီအချိန်ကစပြီးပြည်နယ်တွေအနေနဲ့စစ်မှုထမ်းတွေမတန်ဆွမ်းတွေရွေးကောက်ပွဲနေ့မှာပြည်နယ်ပြင်ပကိုခရီးသွားနေသူတွေအတွက်ဂျိုဒင်မဲပေး권ပြုခဲ့ပါတယ်1968ခုနှစ်မှာစာရိုက်ကမဲပေးတဲ့စနစ်ကိုစံနှုန်းအလေးထားတစ်ခုအဖြစ်အော်ရီဂွန်ပြည်နယ်ကပထမဆုံးသတ်မှတ်ခဲ့ပါတယ်အဲ့ဒီနောက်ဝါရှင်တန်ကိုလိုရာဒိုယူတနဲ့ဟာဝိုင်ပြည်နယ်တွေကလည်းလိုက်လုပ်ခဲ့ပါတယ်ပြည်နယ်29ခုမှာအကြောင်းပြချက်ပေးစရာမလိုပဲတောင်းတဲ့သူမှန်သမျှဂျိုဒင်မဲပေး권ပြုထားပါတယ်တခြားပြည်နယ်16ခုထဲကအများစုမှာတော့ခွင့်ပြုလို့ရတဲ့အကြောင်းပြချက်တွေထဲမှာကိုရိုနာဗိုင်းရပ်စ်ကိုထည့်သွင်းထားပါတယ်။ Memphis တက္ကသိုလ်ကဥပဒေပါမောက်ခ Steven Murray က Voters shouldn't have to risk their safety. မဲဆန္ဒရှင်တွေအနေနဲ့သူတို့ရဲ့အခြေခံမဲပေးပိုင်ခွင့်ကိုကျင့်သုံးဖို့သူတို့ကျန်းမာရေးနဲ့ဘေးကင်းလုံခြုံရေးသူတို့ခြေရသူတွေရဲ့ကျန်းမာရေးဘေးအန္တရာယ်ကျရောက်တာမျိုးမဖြစ်စေသင့်ပါဘူးလို့ပြောသွားတာပါ။ပြီးခဲ့တဲ့ April လတုန်းက Wisconsin ပြည်နယ်မှာပါတီတွင်အကျိုးရွေးကောက်ပွဲတွေကိုမရွှေ့မပြောင်းခဲ့တဲ့အတွက်မဲယုံတွေမှာမဲဆန္ဒရှင်4သိန်းလောက်လာရောက်မဲပေးခဲ့ရပါတယ်မဲဆန္ဒရှင်တွေနဲ့မဲယုံဝန်ထမ်းအနည်းဆုံး36ယောက် COVID-19 ရောဂါကူးစက်ခံခဲ့ရပါတယ်ခင်ဗျာကျွန်တော်ငိမ့်ချမ်းပါမင်္ဂလာပါမဝင်းမြတ်သူမင်္ဂလာပါမင်းကြီး။ဟုတ်ကဲ့။အဲ့တော့ဒီအရေးပေါ်ကာလမှာအလုံးလက်မဲ့ဒီခန်းစားခွင့်နဲ့ပတ်သက်ပြီးတော့ပေါ့နော်။သူတို့ဘလို့အချက်တွေကိုအစင့်လိုက်ဖော်ပြထားရှင်လဲ။Pandemic ဖြစ်သွားတဲ့အတွက် Federal အစိုးရကနောက်ထပ်သူရဲ့ Case App ဆိုတဲ့ဥပဒေရဲ့အောက်မှာ Program 3ခုကိုစပြီးတော့မိတ်ဆက်လိုက်တယ်။အဲ့ဒီကပထမတစ်ခုကကြတော့ဒီဒီ Unemployment Benefit ကိုရနေပြီးသားလူတွေကနောက်ထပ် Federal အစိုးရဒေါ်လာ600ကိုအလကားထပ်ပြီးတော့တိုးပေးတယ်ပေါ့။ပေးတဲ့ကာလကဒီ April လဇန်းကနေ July လကုန်အထိ4လပေါ့เนาะနောက်နောက်သူကပြောထားတာကိုကဒီ unemployment benefit ကဘယ်လောက်ပဲရနိုင်ပါစေပေါ့ဥသေဟို state ခုမှာသူက limit ရှိတယ်အမရေဟိုရနိုင်တယ်တပတ်ကို dollar 50ကနေမှ dollar 450ပဲဖြစ်ဖြစ်အဲ့လိုပေါ့သူ state ပေါ်တူတည်ပြီးတော့အဲ့ဟိုပေးတဲ့နှုန်းကလည်းမတူဘူးအဲ့မှာကိုကအနည်းဆုံး range နဲ့ရတဲ့လူဆိုရင်လေဒီသူတို့ပေးတဲ့dollar 600ကိုထက်ရတယ်အဲ့တော့ဟိုစုစုပေါင်းဥမာကိုကဒီ state government ကပေးတဲ့ဒေါ်လာ400ရတယ်ဆိုလို့ရှိရင်ဒီ federal government ပေးတဲ့ဒေါ်လာ600နဲ့ပေါင်းပြီးလို့ရှိရင်တပတ်ကိုဒေါ်လာ1000ရတယ်အဲ့တော့တော်တော်များများကတော့ဟို state တချို့လူတော်တော်များများကတော့ဒီ benefit ကိုခံစားရတာပေါ့နော်သူတို့ရဲ့ပုံမှန်လစာထက်တောင်မှသူတို့ကပို့ပြီးရနေကြတယ်ဒီတော့အတွက်မှာပေါ့ဒါကဒီ program တစ်ခုနောက်ဒုတိယကကျတော့ PEUC လို့ခေါ်တယ်သူက pandemic and employment pandemic emergency unemployment compensation ဆိုတော့ပြောသွားသလိုမျိုးအဲ့ state government ကပေးတဲ့26ပတ်ထက်ကိုကဟိုအဲ့ benefit ကို exhaust ဖြစ်သွားရလို့ခေါ်တာပေါ့နော်ကိုကဟိုတုံးတယ်ဒီ benefit ကကုန်သွားပြီဒါပေမဲ့ကိုကအလုရှာလို့ထက်မရသေးဘူးဆိုလို့ရှိရင်ဒီဒုတိယ PEUC ရဲ့အောက်မှာသူတို့ကနောက်ထပ် 13 weeks benefit ထပ်ပေးတယ်အဲ့တော့ဟိုဆိုတော့ညီမပြောသလိုပေါ့အခုမှဒီUI benefit ကိုသူတို့အကြောင်းမျိုးကြောင့်ကိုကအရင်အရှောက်ထားတယ်ဒါပေမဲ့ကိုကအလုပ်ပြန်ရနေပြီနောက်ပြီးတော့ pandemic ဖြစ်တဲ့အတွက်ကိုကအလုပ်ကထပ်ပြီးတော့ဆုံးရှုံးထပ်ဆုံးရှုံးသွားပြောင်းအဲ့ခါကျရင် तू ကလွန်ခဲ့တဲ့တစ်နှစ်ကိုကြည့်တာ ਉਹ သူပထမသူ့ရဲ့ benefit ကအကုန်သွားပြီဆိုတဲ့အတွက်ဒီလူတွေကဒီဟို cash app ကမရှိဘူးဆိုလို့ရှိရင်ဒီ13 weeks benefit ကိုရမှာမဟုတ်တော့ဘူးဒါပေမဲ့ဒီ because of the cash app ကြောင့်ပေါ့နော်သူကနောက်ထပ် 13 weeks benefit ထပ်ရတာပါအဲ့ဒီမှာနောက်ဆုံးတစ်ခု PUA ဆိုတာကpandemic unemployment assistant ကိုခေါ်တယ်ဒီ program ကကြတော့ပုံမှန် UI benefit မှာ eligible မဖြစ်တဲ့မြေသူမဆိုပေါ့နော်ဒီ program နဲ့တော်တော်များများအဲ့လိုဟို eligible ဖြစ်တယ်ပေါ့ဘာလို့လဲဆိုတော့တကယ်လို့ small business ပဲဖြစ်ဖြစ် self employed သမားတွေပဲဖြစ်ဖြစ်နောက်တစ်ခုကကို့မှာလုံလောက်တဲ့ work history မရှိတဲ့လူတွေပဲဖြစ်ဖြစ်နောက် Uber တို့မောင်းတဲ့အဲ့လိုမျိုးပေါ့နော် part time သမားတွေနောက် contract to gig worker တို့သူတို့တွေလည်းအကုန်လုံးဒီ PUA အောက်မှာ eligible ဖြစ်ကြတယ်ဒီပြီးတော့နောက်ဒီ PUA မှာရှိသေးတာကဒီ pandemic ကကိုယ်နဲ့ direct ဟိုထိခိုက်တယ်ဆိုလို့ရှိရင်တောင်းလို့ရတယ်ပေါ့ဥပမာကိုမိသားစုဝင်တွေကတရားရောက်ကဒီ
ကိုဗစ်ဖြစ်တယ်။ကိုကသူတို့ဆောင်းရှောင်းနေရတယ်။အိမ်မှာပဲနေရတယ်ပေါ့နော်။အဲ့တော့ဝင်းဝေးမရှာနိုင်ဘူး။အဲ့ဒါဆိုလေဒီ benefit ကိုတောင်းလို့ရတယ်။နောက်တစ်ချက်ကကို့အိမ်ရတရားရောက်ကအဲ့လိုကိုဗစ်ကြောင့်ဆုံးသွားတယ်အသက်ဆုံးရှုံးသွားတယ်ဆိုလို့ရှိရင်လေကိုကဒီ benefit ကိုတောင်းလို့ရတယ်ပေါ့။နောက်တစ်ချက်ကကြတော့ခုကလေးတွေအတွက်ကြောင်းပြီးပိတ်ထားတယ်။အဲ့တော့မိဘတော်တော်များများသူအိမ်မှာဆောင်းကလေးတွေရှိတော့အိမ်မှာပဲနေရတာပေါ့နော်။တချို့ဟိုအလုပ်တိုင်းကလည်းဒီ telework ကိုဟိုခွင့်ပြုလေ။အဲ့အဲ့လိုမျိုးရေးဆိုလို့ရှိရင်လည်းကိုကအလုပ်ကနေနားရတယ်ဒီအကြောင်းဆိုရင်လည်းဒီ benefit ကိုတောင်းလို့ရတယ်ပေါ့အဲ့တော့ဒီ benefit တွေဒီခံစားခွင့်တွေကိုဟိုဘယ်လိုလျှောက်ရမလဲဟုတ်ကဲ့မအဲ့ဒါက state government ရဲ့ website မှာလျှောက်ရမှာအလွယ်ကူဆုံးပြောရမယ်ဆိုရင်တော့ဒီ Google မှာသွားပြီးတော့ကိုနေတဲ့ state ကဥပမာ California ဆိုလို့ရှိရင် California unemployment benefit application ဆိုပြီးတော့အဲ့လိုမျိုးရှာလိုက်ရှာပြီးသွားလို့ရှိရင်သူ့ရဲ့ဒီဟို state government ရဲ့ website ကြာလာတဲ့အခါမှာသူကအချင်းချင်းစီဘယ်လိုရှောက်ရမလဲဆိုတာကိုရှင်းပြပေးထားတယ်။အဲ့ဒီမှာတစ်ချက်ထပ်မေးချင်တာကဥပမာဆိုလို့ရှိရင်ဒီအခုဒီအမဲသားဆက်ယုံတို့ဘာလို့ပေါ့နော်ကော်လိုရာဒိုဘက်ကအမဲသားဆက်ယုံတို့ဘာလို့မှာဆိုရင်ဒီမြန်မာအလုပ်သမားတွေတော်တော်များများရှိတယ်။အဲ့ဒီမှာသူတို့ကဘာလဲဆိုတော့သူတို့ဒီကျန်းမာရေးကြောင့်ဒီ COVID-19 ပေါ့နော်ဒီကယောဂါကာလမှာသူတို့ကျန်းမာရေးကြောင့်ဟိုခွင့်ယူလိုက်တာပဲဖြစ်ဖြစ်အဲ့ခါကျရင်သူတို့အလုပ်ကသူတို့ပတ်ဆက်မပေးမှသူတို့လည်းစိုးရိမ်နေပေါ့နော်ဆိုတော့အဲ့လိုမျိုးအခြေအနေမျိုးမှာကောသူတို့တွေကဒီအလုပ်လက်မဲ့ခံစားခွင့်နဲ့ကောဟိုသူတို့အဲ့လိုမျိုးအဲ့ခံစားခွင့်ကောရနိုင်လားရှင်အဲ့ဒါတော့ရှင်းရှင်းလေးပါမှာဒီအလုပ်ရှင်ဘက်ကအလုပ်ပတ်ဆက်မပေးဘူးသူတို့ကလည်းဟိုအလုပ်ကိုမသွားနိုင်ဘူးဆိုလို့ရှိရင်ဒီ PUA မှာရှောက်လို့ရပါတယ်သူဒီ website မှာသူတို့ပြောထားတဲ့အရာဆိုလို့ရှိရင်ကိုကအလုပ်ကိုဟိုသွားဖို့ပေါ့နော်နောက်တစ်ခုက COVID မဖြစ်ဘူးဆိုရင်တော့မှဒီကိုအလုပ်ဟိုပုံရင်းချင်အနေထားကဒီကိုအတွက် safe မဖြစ်ဘူးလို့ယုံကြည်လို့ရှိရင်လည်းမသွားလို့ရတယ်။ညီမတို့တည်င်းနေမှာတွေ့ရတာပေါ့နော်အခုလိုမျိုးဒီဟိုအသားဆက်ယုံနေမှာလုပ်တဲ့သူတွေအတွက်ကဟိုပြန်ရက်က6 feet လဲကွာခြားတာမျိုးလည်းမရှိဘူး။နောက်အဲ့လိုမျိုးဘယ်လိုပြောမလဲဟိုစိတ်မချတဲ့အနေထားမျိုးရှိရဲဆိုလို့ရှိရင်ကိုကဒါမသွားလို့ရတယ်။ပြီးတော့ဒီ PUA ရှောက်လို့လည်းရပါတယ်လို့ကျေးဇူးတင်ပါတယ်ညီမအခုလိုအမတို့ VOE ကိုဒီအချိန်ပေးပြီးတော့ပေါ့နော်ဖြေချတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့အခုလိုမျိုးအချိန်ပေးပြီးတော့လာရောက်ပြီးမြန်တဲ့အတွက်လည်းကျေးဇူးတင်ပါတယ်မဲ့အင်ဂျင်အခုဆက်ပြီးတော့သတင်းကြေညာကိုတင်ဆက်ပေးပါမယ်အမေရိကန်ပြည်ထောင်စုအတွင်းကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေအများဆုံးရှိနေတဲ့နယူးယောက်ပြည်နယ်မှာဒီရောဂါကြောင့်တနေ့ထဲမှာသေဆုံးမှုနှုန်းကတော့100အောက်ကိုရောက်သွားပြီဆိုတာနဲ့တဟာမတ်လနောက်ပိုင်းကစလို့တနေ့ထဲမှာသေဆုံးမှုဦးရေအနည်းဆုံးဖြစ်တယ်လို့နယူးယောက်အုပ်ချုပ်ရေးမှူးအန်ဒရူးကူမိုကပြောပါတယ် And the number of lives lost is down to 84သေဆုံးမှုနှုန်းက84ယောက်အောက်ကိုကျသွားပါတယ်84ယောက်သေဆုံးနေဆိုတာဝမ်းနဲ့ခြေခွဲဆရာဆိုတာမှန်ပေမဲ့နေ့စဉ်သေဆုံးမှုနှုန်းအ ਨੇ ဆုံးကိုရောက်သွားတာကတော့သတင်းကောင်းဖြစ်ပါတယ်လို့နယူးယောက်အုပ်ချုပ်ရေးမှူးကူမိုကစနေနေ့တုန်းကပြောဆိုသွားခဲ့တာပါဟောင်ကောင်မှာအမျိုးသားလူချုပ်ရေးဥပဒေသက်ပြဋ္ဌာန်းဖို့တရုတ်အစိုးရကကြိုးစားနေတဲ့အပေါ်ကန့်ကွက်ကြတဲ့ဆန္ဒပြသူတွေထောင်ထဲချီကိုတော့ဟောင်ကောင်ရဲတပ်ဖွဲ့ကမျက်ရည်ယိုပုံးတွေမိသက်ပိုက်တွေမြို့ကောင်းရီတွေဖျံပြီးနှိမ်နှင်းခဲ့ပါတယ်အမျိုးသားလူချုပ်ရေးကိုချိန်ချောက်တဲ့အကြံဖတ်လှုပ်ရှားမှုတွေခွဲထွက်ရင်းနဲ့အပြစ်အမှောက်လှုပ်ရှားမှုတွေကိုတားဆီးကာကွယ်ဖို့ဆိုတဲ့အကြောင်းပြချက်နဲ့ဒီဥပဒေကိုဟောင်ကောင်လွှတ်တော်မှာပြဋ္ဌာန်းတာမျိုးမဟုတ်ဘဲတရုတ်လွှတ်တော်ကနေတိုက်ရိုက်ပြဋ္ဌာန်းဖို့စီစဉ်နေတာကိုတော့တရုတ်အစိုးရကတောက်ချာနေမှာထုတ်ဖော်ပြောကြားခဲ့တာပါအာဖဂန်နစ္စတန်နိုင်ငံမှာတနင်္ဂနွေနေ့ကစပြီးတော့၃ရက်ကြာအပြစ်ခတ်ရက်စဲမယ်လို့အာဖဂန်တာလီဘန်အဖွဲ့ကကြေညာလိုက်တဲ့အပေါ်မှာကြိုဆိုတဲ့အကြောင်းနဲ့ငြိမ်းချမ်းရေးအတွက်ဆက်လက်ကြိုးပမ်းသွားကြဖို့အာဖဂန်သမ္မတအက်ရှရက်ဂါနီကတနင်္ဂနွေနေ့ကပြောကြားလိုက်ပါတယ်ဇယောဆလ်ပီယန်ဒေတာလီဘန်လ်ခွာdi urban delan harkalai တာလီဘန်အဖွဲ့ရဲ့အပြစ်ရဲ့ကြေညာချက်ကိုကြိုဆိုပါရယ်အလားတူအာဖဂန်လုံခြုံရေးတပ်ဖွဲ့တွေကာကွယ်ရေးဆိုင်ရာတပ်ဖွဲ့တွေဘက်ကလည်းပြစ်ခတ်တိုက်ခိုက်တာတွေကိုရက်ပြီးကာကွယ်ရေးအထွတ်အသင့်ပြင်အနေအထားမျိုးမှာပဲရှိနေကြဖို့ညွှန်ကြားထားပါတယ်လို့အာဖဂန်သမ္မတအရှရက်ဂါနီကပြောသွားခဲ့တာပါ VUTV သင်းလောအစီအစဉ်ကတော့ဒီလောက်ပါပဲရှင်ကျမတို့ရဲ့ VUTV စီစဉ်တွေကိုနေ့စဉ်ည9နာရီတိုင်းမှာအစီအစဉ်သစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်တစ်နေ့အစီအစဉ်သစ်မပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးပါရယ်VUTV သင်းလောအစီအစဉ်ကိုကြည့်ရှုခဲ့ကြတဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်